ဖျားမင်္ဂလာပါဖုံဖုံဖျားတပီးတော်မေးချင်တာဖျားမင်းညဖုံဖုံဖျားဟောခဲ့တဲ့ထဲမှာဗုဒ္ဓဘာသာကလူခွင့်ရေးကိုအပြည့်အဝပေးနိုင်တဲ့ဘာသာလို့ပြောခဲ့ပါရဲ့ဖျားဒါပေမဲ့အဲ့ဗုဒ္ဓဘာသာကိုကိုးကွယ်တဲ့ဗုဒ္ဓဘာသာတွေကဖျားပေါ်မှာမိန်းကလေးတွေမတက်ရဘူးလို့အဲ့ဒါတွေကိုဘာလို့သတ်မှတ်တာပါလဲဖျားနောက်ပြီးတော့အဲ့ဒါတွေကိုတပီးတော်တို့ကဘာလို့လိုက်နာနေရပါလဲဖျားမလိုက်နာနဲ့ပေါ့ကွာဒါဆိုတော့လေဟုတ်လားကောင်းပါပြီကံလက်ကုတ်တွေအားပေးပါIt is not religion, it is tradition. ဘာသာတရားရဲ့အဆုံးအမဟုတ်ဘူး။ယဉ်ကျေးမှုတွေထုံးတဲ့အဲ့ဒါကိုဘယ်ဘုန်းကြီးမှမပြောခဲ့ဘူး။ဒီကောင်ဖျားအပေါ်အထက်ပစ်အလေပစ်ပြန်မတက်နဲ့တဲ့။အဲ့တော့တိတ်နေတဲ့မဝင်နဲ့တဲ့။ဟုတ်လား။ကြိုက်တီကိုဘုရားကိုကြောက်တုံးကြီးနဲ့မသွားနဲ့။ရွှေသက်တော်ဘုရားဒီနေရာမဝင်နဲ့တဲ့။အဲ့ဒါကဘုရားဟောလည်းမဟုတ်ဘူး။ဘုရားရှင်လက်ထက်ကခေမာတို့ဘုရားနန်းဒီသွားတရားနာအနီးဆုံးရောက်သွားတာ။ဥပ္ပလင်ဝင်တို့အနီးဆုံးရောက်သွားတာIt is not religion. ဒါဗုဒ္ဓဘာသာရဲ့အဆုံးအမမဟုတ်ပါဘူး It is tradition. ဗုဒ္ဓဘာသာဝင်ဖြစ်တဲ့အမျိုးသမီးကောင်းတွေရှင်သောပုမေဘုရားတို့အမျိုးသမီးတွေမှာ menstruation ပေါ့ကွာဒါမင်းတို့သိပါတယ်။လစဉ်ဒုက္ခရှိတယ်အဝိနိကဒုက္ခအဲ့လိုမျိုးဖြစ်တဲ့အခါခန္ဓာကိုယ်ကထွက်တဲ့အညစ်အကြေးကသူတော်ကောင်းတွေဘုရားအာရုံပြုတဲ့နေရာမှာဒီအညစ်အကြေးတွေဆွန့်ထည့်ရမှာဆိုလို့ဟဲ့မသွားနဲ့ဟဲ့ဒုက္ခနာကိုမတန့်စင်တဲ့အချိန်ရှိဘလောက်လှဘလောက်နုညံ့လိုက်လေဒီစိတ်ဘလောက်ကောင်းလဲစိတ်ကောင်းလေးတွေတော့စိတ်ကောင်းလေးတွေတော့အမျိုးသမီးကောင်းတွေစိတ်ကောင်းထားပြီးတော့မသွားနဲ့ဟဲ့ဒီနေရာတွေမဝင်အပ်ဘူးဟဲ့တကယ်ဖုံဖုံတွေတကယ်သူတော်ကောင်းတွေသွားနေလာတဲ့နေရာဟဲ့ဆိုပြီးတော့အမျိုးသမီးတွေကသတ်မှတ်ခဲ့တာဘယ်ဖုံကြီးရမှာမသတ်မှတ်ခဲ့ဘူးဗုဒ္ဓဘာသာသတ်မှတ်ခဲ့တာလည်းမဟုတ်ဘူးဖုံကြီးကြောင်းသွားရင်တပတ်လေးပက်သွားဟဲ့တယ်မင်းပိုးတုံးလို့ဖြစ်လိမ့်မယ်တဲ့လူကြီးတဲ့ပိုးတုံးလို့မဖြစ်ပါဘူးတပတ်မပတ်လဲဒါပေမဲ့နရတုမင်းလက်ထက်ကဗကံခေတ်ကအမျိုးသမီးတွေအခုမင်းတို့အင်ကြီးကိုအလေကောင်နေကျဲသည်ခွဲတက်တဲ့စနစ်ကနရသူကသားခဲ့တာငကိုတော့မြန်မာရဲ့ရင်ပုံးဆိုဒီဘက်မှာအကျဲသည့်အလေကောင်နေတက်ခိုင်းတယ်ဟောပေါ်မလုံးဆိုအဲ့ခေတ်ကသားခဲ့နော်အဲ့တော့ကျဲသည့်နှလုံးသုံးလုံးဖြုတ်သွားဘုန်းကြီးရှိကုံဝေချတော့အဲ့ဒါဒီပေါ်ရောအပကံခေတ်ကဘုန်းကြီးတွေလူတွက်ကြပါညာအများကြီးလူတွေရှိနရသူကသားနာကိုဒီလိုနီးနဲ့ဖြည့်ဆည်းခဲ့တာတွေရှိရင်လွှမ်းတစ်ပတ်လေးပတ်သွားတဲ့ဘုန်းကြီးကြောင့်သွားတာတစ်ပတ်တောင်းတာတစ်ပတ်ပါကိစ္စမရှိဘူးတို့တော့ပါတာကသာသနာအတွက်အများကြီးထောက်ပံ့ဖြစ်တယ်နောက်တစ်ခုကမင်းတို့အတွက်အဲ့ဒီဉာဏ်နဲ့ရှင်တဲ့အတိလေးပါသွားတာဖြစ်တဲ့ကုသိုလ်အများကြီးရသွားတယ်ကဲမင်းတို့ဒီတိုင်းနေတော့လုံနေပုဂ္ဂိုလ်ကကုန်းလိုက်ကွက်လိုက်တဲ့ခါမလုံခြုံဖြစ်သွားတာလည်းရှိတယ်အဲ့ဒါကြောင့်ရင်လွှမ်းတစ်ပတ်လေးကိုပတ်သွားဟဲ့လုံတချို့တစ်ပတ်လေးဒီလိုလေးအလှလေးတင်သွားမပတ်ခဲ့နဲ့အဲ့ဒါဆိုရင်တော့ဘာမှမထူလုံချုံအဲ့ဒါကရှင်သောဘုမေဘုရားကြီးတို့ကပြောခဲ့တဲ့အဆုံးအမကောင်းတွေသူတော်ကောင်းမကြီးတွေအမျိုးသမီးတကယ်ကိုနုညံ့သိမ့်မှုတဲ့ feminine တကယ်ကိုနုညံ့သိမ့်မှုတဲ့မိန်းမကောင်းတွေကသတ်မှတ်ခဲ့တာဘယ်ယောက်ျားမှသတ်မှတ်တာမဟုတ်ဘူးဘယ်ဘုန်းကြီးမှသတ်တာမဟုတ်ဘူးဒါကြောင့် it is not religion it is tradition ဒါဘာသာမဟုတ်ပါဘူးယဉ်ကျေးတဲ့မြမယဉ်ကျေးမှုအဆုံးအမကောင်းလေးချင်ကောင်းလေးတွေဖြစ်ပါတယ်လို့ဖြေပါတယ်နော်